အားလုံးပဲမင်္ဂလာပါ Wise Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဗျာအရင်ဗီဒီယိုမှာတော့အခုထွက်တဲ့ update မှာပိုးစိုးပတ်ဆက် enough ခံလိုက်ရတဲ့ support တွေအကြောင်းကိုကျွန်တော်ပြောပြပေးသွားပါရယ်အခုဒီဗီဒီယိုလေးမှာဆိုရင်တော့အစ်စ်ထွက်လာတဲ့ update နဲ့အတူတူ special buff ခံလိုက်ရတဲ့ကောင်းတွေအကြောင်းကိုပြောပြပေးသွားပါမယ်အပူဆောင်အနေနဲ့အခု update ပေါ်ကိုအခြေခံပြီးဘယ် hero တွေကအကင်လို့အကောင်းဆုံးဖြစ်မလဲဆိုတာကိုလည်းပြောပြပေးသွားပါဦးမယ်ကဲဒါဆိုရင်တော့ကျွန်တော်ရဲ့ season လေးကိုစလိုက်ရအောင်ပါဒီတစ်ခါထွက်လိုက်တဲ့ mobile legend update bash1.8.30 ဟာဆိုရင်အခုမှတာကိုလောကအပြောင်းလဲဖြစ်သွားစီတာပါအရန်ကျမရင်ဆိုရဲ support hero တွေကအကြောင်းတွေကိုပြန်ရောက်သွားပြီးအကင်နေနေတဲ့ hero တွေတိတ်မတွေ့ရတဲ့ hero တွေကို buff ပေးထားတာဖြစ်ပါတယ် buff ပေးထားတဲ့ hero တွေကအားရစရာအကောင်းဆုံးတစ်ကောင်းကိုရွေးပါဆိုလို့ရှိရင်တော့မာရှာပါပဲတေချာမတည်သေးတဲ့သူတွေအတွက်ကတော့မာရှာကြီးကို nerf လိုက်တယ်လို့ထင်ကောင်းထင်နိုင်ပေမဲ့တကယ်တော့သူ့ကို buff ပေးလိုက်တာပါနည်းနည်းရှင်းပြပေးပါမယ်မာရှာကိုအခု update မှာသူ့ရဲ့ basic attack ကို 3.35 ကနေ 3.96 အထိဖြစ်အောင်နည်းနည်းလေးလျှော့လိုက်တယ်ဒါပေမဲ့သူ့ရဲ့ level တက်လာတာနဲ့အမျှ attack speed တိုးလာတာကိုတော့တရာခိုင်နှုန်းကနေ 3.5 ခိုင်နှုန်းအထိတင်ပေးထားတယ်ဗျပြီးတော့သူ့ရဲ့ hybrid defense ကိုလည်း10ကနေ15ကိုတိုးပေးထားပါသေးတယ်နောက်ထပ်ပြောင်းလဲတာကတော့သူ့ရဲ့ passive ပါ passive မှာသွေးညော့လာတာနဲ့အမျှ attack speed ပိုမြန်လာတဲ့ effect ကိုဖျောက်လိုက်တယ်အဲ့ဒီအစားဘာထက်ထည့်ပေးလိုက်လဲဆိုတော့ martial အနေနဲ့ item တွေက defense ကိုဖြစ်စေ mlm တွေက defense ကိုဖြစ်စေမရတော့ပါဘူးပြောရလို့ရှိရင်တော့ defensive တိုးလိုက်မှာအဲ့ဒီ defense ကို 3.25 physical attack damage ကိုပြောင်းလဲပေးမှာဖြစ်ပါတယ်ပြောချင်တဲ့သဘောတရားကတော့မာရှာက defense 50ရမယ် item တစ်ခုကိုထည့်လိုက်မယ်ဆိုရင် damage 12.5 ကိုပြန်ရမှာပါအဲ့ဒီ defense 50ကိုတော့ရမှာမဟုတ်ပါဘူးနောက်ပြီးတော့မာရှာမှာသွေးသုံးတန်းပါတာကိုလည်းပရိသတ်ကြီးတို့သိပါလိမ့်မယ်သူ့ရဲ့ပထမအဦးဆုံးသွေးပါရော့သွားတဲ့အချိန်မှာအရင်လိုသွေးတန်းလုံးတက်လာတော့မှာမဟုတ်ဘဲ hybrid defense တက်လာမှာဖြစ်ပါတယ်ဒုတိယသွေးတန်းကုန်သွားတဲ့အခါမှာဆိုလို့ရှိရင်သူက hybrid defense ကိုလည်းရမယ် spare တွေကိုသုံးလို့ရှိရင်သွေးဖြည့်တဲ့ effect လည်းရမယ်အကျဉ်းဆုံးတစ်ချက်ကတော့ဒုတိယသွေးတန်းကုန်သွားတဲ့အချိန်မှာဆိုရင်သူ့ကို base stand ထဲမှာထိန်းချုပ်လို့မရတော့ပါဘူးအယောင်လည်းနည်းနည်းလေးပို့ပြီးတော့လင်းလာပါလိမ့်မယ်အဲ့လိုအယောင်လင်းနေတဲ့ state မှာဆိုရင်သူ့ကိုဘလို့ပဲ stand တော့သူကလွတ်ထွက်နေမှာပါပရိသတ်ကြီးတို့ကိုနားလည်အောင်ပြောပြရလို့ရှိရင် putrefy ကိုတစ်ချိန်လုံးတုံးထားတဲ့ပုံစံမျိုးဖြစ်နေမှာပါမာရှာရဲ့ပြောင်းလဲမှုတွေမှာအကျဉ်းဆုံးကတော့ဒီချက်ပါပဲသူကအရင်လိုမျိုး defense item တွေထည့်လို့ရှင့်လဲမမလာတော့ဘဲနဲ့အဲ့ဒီ defense တွေက damage အဖြစ်ပြောင်းလဲသွားပါမယ်မွန်တွန်းဆော့စီခြင်းတဲ့ပုံစံကသူ့ကိုတန့်လိုမျိုးအမာကြီးဆော့မဲ့အစား fighter စစ်စစ်လိုမျိုး attack speed item တွေ physical attack များမဲ့ item တွေထည့်ပြီးတော့ enemy ကိုလိုက်ကျုံးစေခြင်းတဲ့ပုံပေါ်ပါတယ်ပထမသွေးတန်းကုန်မယ်သူ့ရဲ့ physical defense တက်လာမယ်ဒုတိယသွေးတန်းကုန်သွားမယ်စက်တန်းနေ CC တွေကိုအကုန်လုံးကိုရှောင်လို့ရသွားမယ်ပြောရလို့ရှိရင်တော့လိုက်ချတဲ့အချိန်မှာသူ့ကိုဘယ်သူမှထိနိုင်မှာမဟုတ်ပါဘူး buff လိုက်တဲ့အချိန်မှာအားရစရာအကောင်းဆုံးကတော့ martial လို့တောင်ပြောလို့ရပါတယ်Revamp Hero ဖြစ်ပါလာတဲ့ Moscow လေးကလည်းအားရစရာကောင်းပါတယ် Moscow က Ultimate ကိုတုံးလိုက်လို့ Enemy ကိုထိသွားပြီးတော့နောက်မှာအရေးတစ်ခုထွက်လာပါမယ် Moscow အနေနဲ့ Skill 1တုံးပြီးတော့အဲ့ဒီ Enemy နားမှာထွက်နေတဲ့အရေးကိုလိုသလိုထိန်းချုပ်နိုင်ပြီးလူကိုယ်တိုင်လည်းသွားပြီးတော့ချလို့ရပါတယ် Moscow Revamp မှာပြောစရာရှိတာကဒီတစ်ချက်ပါပဲကျွန်တော်ကတော့ Intro Animation ပြောင်းလာလောက်ရယ်သူ့ရဲ့ Entrance အဝင်နေပြောင်းလာလောက်ရယ်ဒီလောက်ပါပဲကိုင်းသိနေ Hero လားလို့မေးရင်တော့ Skill ပြခြင်းနဲ့ Maxman Player တွေအနေနဲ့ကတော့ကိုင်းသိနေလို့ထင်ပါတယ် Buff လိုက်တဲ့ Hero တွေမှာနောက်ထပ်အားရစရာကောင်းတဲ့နှကောင်ကတော့August ပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ရှေ့မှတ်တာတွေမှာလည်းမပါခဲ့သလို Star Wars skin ထွက်ပြီးတဲ့ကအမေရော့ခံကြီးဖြစ်နေတဲ့ဒီကောင်ကြီးကိုလည်း special buff ပေးထားပါတယ် passive သုံးပြီးတော့ shrink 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 ခုတ်တဲ့နေရာမှာ enemy ရဲ့ physical defense 40% ကိုမတိကျအောင်ဆောင်ပေးထားပါမယ်ပြောရလို့ရှိရင်တော့ဖောက်ပြီးတော့ခုတ်မယ်လို့ပြောတာပါ passive ပြန်ပြေနှုန်းကလည်းအရင်ကထက်3000လောက်ပိုမြန်လာတယ်လို့အခုဆော့ထားတဲ့အခြေအနေတွေကတော့သိရတယ် physical damage ထိတာအများကြီးများသလိုမျိုး passive ကပြန်ပြေတာမို့လို့အတက်စရီများများ damage များများနဲ့ခုတ်မယ်ဆိုရင်တပတ် enemy အနေနဲ့တကယ်ကိုမစားတာပါဘူး skill 1ရဲ့ range လေးကိုလည်းနည်းနည်းလေးတင်ပေးထားတယ်ဒုတိယတစ်ချက်သုံးတဲ့ speed လေးကိုလည်းမြင့်ပေးထားပါတယ် skill 2ကိုတော့အရင်ကြီးမပြောင်းလဲထားဘဲနဲ့ new effect ထည့်ပေးထားပါတယ်ဒါကတော့သူ့ရဲ့ skill 2နဲ့ enemy ကိုထိုးလိုက်လို့ရှိရင် passive ပြည့်တဲ့နှုံထားကလည်းပို့ပြီးတော့မြန်လာအောင်မှာဖြစ်ပါတယ်ပြီးတော့ enemy ကိုအတက် speed လေးရှော့ပေးအောင်မှာပါအဖတ်အစ်စ်လည်းပါသလိုဖြုတ်ခံလိုက်ရတဲ့အဖတ်လည်းရှိပါတယ်ဒါကတော့ level 2ထိုးလိုက်လို့ရှိရင် enemy ကသွေးတစက်စက်ရော့နေတော့မှာမဟုတ်ပါဘူးဒါဆိုရင် ultimate ကရော buff ပေးထားလို့ဆိုရင် ultimate လည်း buff ပေးထားပါရယ်အာဂတ်စ်အနေနဲ့ ultimate သုံးလိုက်လို့ရှိရင်အရင်လိုမျိုး physical attack 30-30ကိုရတော့မှာမဟုတ်ဘဲနဲ့သူ့ရဲ့ passive ပြည့်နှုန်းကိုမြင့်ပေးထားတာပဲဖြစ်ပါရယ်ပြောရရင်တော့သူ့ရဲ့ spare တွေပြောင်းလဲမှုက passive ကိုအများကြီး buff ပေးထားတာဖြစ်တဲ့အတွက်အာဂတ်စ်ကလောလောဆယ်မှာကိုင်လို့အတန်ဆုံး hero ဖြစ်မဲ့အပြင်ကိုမှ experience လေးမှာဆော့ကိုဆော့တင်ပါရယ် ulti လည်းရှိတာကြောင့် early game မှာ survivability မြင့်တယ်လို့လည်းပြောရမယ်ဗျဒါပေမဲ့ item များသေးပဲဝင်ချတာမျိုးကတော့မလုပ်နဲ့ပေါ့နော်အဲ့လိုမျိုးလုပ်လို့ရှင်တော့ချက်ချင်းမှောက်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့နောက်ထပ် buff ထားသလိုလိုနဲ့ nerf လိုက်တဲ့ hero တစ်ကောင်ကိုတွားရအောင်အဲ့ဒီ hero ကတော့ပူပူလေးနဲ့ဆောင်ရမ်းကျန်းတဲ့ join မှာ join ရအောင်လမ်းတော့တုံးမှာရွာနေခဲ့တာအချိန်တော့ကြာပါပြီအခုတော့အရင်လိုမရနိုင်တော့ပါဘူး
မွန်နွန်ဘတ်ကတော့ဘတ်ဖေးထားတယ်လို့ပြောပေမဲ့တကယ်တော့နက်ဖလိုက်တာဖြစ်ပါတယ်။ဒါအင်းနေနဲ့စကေတူတုံးထားတဲ့အခါမှာကွန်ထရိုးဖက်တွေကိုအင်မျိုးဖြစ်စေတာကိုဖြုတ်ထားပါတယ်။ခုလိုမျိုးဘက်တရီမှာကြာကြာနေလို့ရမယ့်အဖက်ကိုဖြုတ်ပြီးတော့အချိုတက်တဲ့အနေနဲ့ကူးရောင်းကိုတော့၈စက္ကန့်အထိရှော့ပေးလိုက်ပါတယ်။ဒါပေမဲ့လုံးလုံးဆယ်မှာတော့ join ခံရတာတော်တော်ကိုအခြေအနေဆိုးနေရဗျ။ဘက်တရီကိုဝင်လို့ရှိရင်ချက်ချင်းတည်တာပါပဲ။အဆိုးဆုံးပြောင်းလဲမှုကတော့ join ရဲ့ ultimate ပါ။အရင်တော့ဆိုရင် join ID ကစကေတူ၄ချက်လုံးမထိပဲတစ်ချက်တည်းမီတာနဲ့တုံးလို့ရပါပြီ။ဒါပေမဲ့ damage ကတော့စကေတူ ठी ရဲ့အပေါ်မှာမူတည်ပြီးတော့ဒိုးလာတာပဲဖြစ်ပါတယ်။ဒီတော့တစ်ချက်ပဲ ठी ရင်တစ်ချက်စာ damage ပဲရမှာပါ။မွန်တွန်းအနေနဲ့စာတက်ချက်ကတော့ join sk2 ကို nerf ပြီးတော့အဲဒီက sk2 nerf လိုက်တဲ့ effect ကို ultimate မှာပြန်လာထည့်ပေးထားပါတယ်။ join အနေနဲ့ b ၄ချက်လုံးထိပြီးတော့မှ ultimate တုံးမယ်ဆိုလို့ရှိရင် control effect တွေကိုအင်မျိုးဖြစ်စေတဲ့ effect ကိုပြန်ထည့်ပေးထားပါတယ်။ပူးရောင်းကိုလည်း24စက္ကန့်အထိ short ရှာပေးထားတယ်။ nerf တဲ့ပြောပြီးတော့ sk2 က effect ကို ultimate ကိုရွှေ့ပေးလိုက်တာပါ။စောရရာရင်ငါထက်လွယ်သွားတယ်လို့ထင်ရပေမဲ့ဘက်တရီမှာကြာကြာအသက်မရှင်နိုင်တော့ပါဘူး။ရောဂျာရဲ့ buff nerf နဲ့ပတ်သက်ပြီးတော့ရှေ့ကဗီဒီယိုမှာပြောပြပြီးသားဖြစ်တဲ့အတွက်ကြော်ခဲ့လိုက်ပါမယ်။အဲ့တော့နောက်ဆုံးတစ်ကောင်အနေနဲ့ special buff ထားတဲ့တစ်ကောင်ကတော့ကျွန်တော်ရဲ့အပိုင်းကြီးခါလီပဲဖြစ်ပါတယ်။ခါလီရဆိုရင်လည်းပဲကိုင်နာရန်နေလာသလိုမတ်တာရဲကထွက်သွားတာလေအတော်လေးကြာပါပြီ။ဒါပေမဲ့အခုတော့ပြန် buff ပေးထားပါတယ်။ပြောင်းလဲမှုပထမဦးဆုံးကတော့ skill 1က enemy ကိုထိထိမထိထိ target ကိုထိထိမထိထိတုံးကြလုံးတုံးလို့ရတော့မှာဖြစ်ပါတယ်။ skill 1တုံးနေတဲ့အချိန် dash တဲ့ speed ကိုလည်းတင်ပေးထားတယ်။base damage ကိုလည်းဒိုးပေးထားပါတယ်။ minion တွေ creep တွေကို level 1ထိမယ်ဆိုလို့ရှင်လေ။တာမန်50ရာခိုင်နှုန်းထိတာကနေ85ရာခိုင်နှုန်းထိပြောင်းလဲပြီးတော့ထိမှာပါ။ခါလီအနေနဲ့လိမ္မော်က minion တွေကိုခက်မြန်မြန်ရှင်းနိုင်တော့မှာပါ။သူ့ရဲ့ ultimate ကိုဆိုလို့ရှင်လေ300-400ကြီးကနေတွတ်တွတ်လေးဖြစ်အောင်ပြောင်းလဲပေးထားပါတယ်။ဒါကတော့အခု buff လိုက်တဲ့ထဲမှာအားရစရာအကောင်းဆုံး hero တွေဖြစ်တဲ့အပြင်ကိုပါလောလောဆယ်ကိုင်မယ်ဆိုလို့ရှင်ရွေးချယ်စရာအနေနဲ့ Roger, Moscow, Khali,အားကစတော့ပဲဖြစ်ပါလိမ့်ဘရိတ်တကြီးတို့ပါပါနဲ့နဲ့ကောင်းကောင်းအသုံးချနိုင်ပါစေလို့ဆုတောင်းပေးပါရစေဗျ။ update မှာနောက်ထပ်ကျန်းနေတဲ့ hero တွေကိုလည်းနောက်တစ်ပိုင်းနဲ့အတူတူတင်ဆက်ပေးပါဦးမယ်။ဒီနေ့တော့ဒီလောက်ပါပဲ။ diamond legend ပဲဖြစ်ဖြစ် weekly pass တွေ monthly pass တွေထည့်ကျင်တာပဲဖြစ်ဖြစ် one shot 7 gaming ကိုမမေ့လိုက်ပါနဲ့ဗျ။ကျွန်တော်ရဲ့ one shot 7 gaming ကဗီဒီယိုတွေကိုလုံးဝပြန်တင်ခွင့်မပေးတော့ပါဘူး။ copyright ထည့်ပေးထားပါတယ်။ဒီအတွက်ကြောင့်ပြန်ယူတင်တဲ့သူတွေအနေနဲ့ channel ရုပ်တရက်ပြကြတာမျိုးတွေ TikTok account ပြကြတာမျိုးတွေဒါမျိုးတွေဖြစ်နိုင်ပါတယ်။အခုတွေကကြိုတရီပေးထားတာပါ။အဆောင်နေကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။